မူဟာမုန်တိုင်းသက်ရခိုင်ဒေသကပြည်သူတွေဟာသက်ဆိုင်ရာကျန်းမာရေးဌာနတွေကစေဝါထောက်ပံ့မှုတွေနဲ့ကုသရေးဘက်မှအလွန်အားနည်းတဲ့အတွက်ဒေသခံလူထုများပြားမှာကျန်းမာရေးစောင့်ရှောက်မှုမရကြဘူးလို့ဆိုပါရယ်ဒီတဲ့ကိုကျွန်တော်အောင်လင်းထွန်းကတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်အတွက်ကမုန်တိုင်းသက်ပြည်သူတွေအတွက်သက်ဆိုင်ရာကျန်းမာရေးဌာနတွေစီကစေဝါထောက်ပံ့မှုတွေစေဝါကုသမှုတွေမရကြသလိုကျန်းမာရေးစောင့်ရှောက်မှုဘက်မှာလည်းအရေးတကြီးလိုအပ်နေပြီးကျမ်းမာရေးမကောင်းတဲ့သူတွေအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်တော့ပြောဆိုတဲ့အတန်ကိုကျွန်တော်ကဖတ်ပြပေးပါမယ်။မုန်တိုင်းတိုက်ပြီးနောက်မှာတော့ကျမ်းမာရေးဌာနကလူတွေတချိန်လာသွားတယ်။အဲ့ဒီနောက်ပိုင်းမှာတော့လုံအောင်မလာတော့ဘူး။အခုကတောက်ကွေဖြစ်နေတဲ့ရာသီဆိုတော့တောက်ကွေတွေဖြစ်နေကြတာရှိပါတယ်။ဒါပေမဲ့ကျမ်းမာရေးစောင့်ရှောက်မှုတွေမရှိတော့နေမကောင်းဖြစ်ရင်ဆင်းရုံစိတ်ခန့်တွေမှာပိတ်ဆံကုန်ခံပြီးတော့သွားပြရတယ်။လူတွေကပိတ်ဆံဆင်းမပြေကြပေမဲ့လည်းအသက်တချို့ကအရေးကြီးတယ်ဆိုတော့မရှိရှိတာကိုပေါင်နှံယုံရှားပြီးတော့သွားပြရတယ်။ကျမရေးဌာနတွေရဲ့စေဝါကူတာမှုတွေဟာကြည်လဲတိုးရတဲ့သမကမြို့ပေါ်ရဲ့ကွက်တွေမှာလည်းကျမရေးဆောက်ရှောက်မှုမရှိတလို့နေပါနေတယ်လို့ဆိုပါရယ်။မုံတိုင်းတိုင်ပြီးနောက်ပိုင်းရခိုင်ပြည်သူတွေဟာအမို့ကမလုံရှုံတာတွေကြောင့်မြေကြီးပေါ်မှာအိုက်နေရလို့အေးမိတာတားသုံးရင်မတက်ရှင်လို့ဝမ်းရိုးကဖြစ်ပွားသူတွေနဲ့ကလေးတွေဟာလည်းသွေးလံတောက်ကွေးဖျားနာတာတွေကိုခံစားနေကြရပေမဲ့လည်းကျမ်းမာရေးဌာနတွေစီကနေစစ်ကူတံပေးမှုတွေမရှိတဲ့လောက်နေပါတယ်လို့သိရပါဗျ။ဒါအပြင်မုံတိုင်းတံကိုဆူဆူဝါခံခဲ့ကြရတဲ့ပေါတုံမျိုးနေအတွင်ကကြေးရွာတွေမှာလည်းရေတွဲရေကန်တွေအထက်ကိုဆန်းငံရေတွေဝင်ရောက်ပြီးမတန့်ချင်းတဲ့ရေကိုတောက်တုံနေရလို့ဝင်ရွက်ကတွေအပြင်ဖျားနာတာတွေကိုပါခံစားနေရရတယ်လို့ပေါတုံမျိုးဒေသခံတယောက်ကပြောပါဗျ။ဒါကြောင့်ကျမ်းမာရေးဌာနတွေအနေနဲ့ကြေးလက်ဒေသတွေအထိစစ်ကန့်ဖွဲ့လှစ်ပြီးတော့ဒေသခံတွေအတွက်ကျမ်းမာရေးစောင့်ရှောက်မှုတွေကိုလုပ်ပေးဖို့အဓိကလိုအပ်နေတယ်လို့ဆိုပါရယ်အခုလိုမိုးရသည်မှာအမိုးကမလုံတဲ့အတွက်အိမ်မီဖျန်းနိုင်နေကြတဲ့အလူရှင်တွေစီကပေးထားတဲ့တာပိုလင်စားတွေနဲ့မိုးထားတာဆိုတော့မိုးမလုံလေမလုံအပိုကမိုးယိုလိုက်ဘေးကလေဝင်လိုက်ကျမ်းမာရေးဌာနကလည်းမုံတဲ့အလွတ်မှာနှစ်ချိန်ပဲလာသွားတယ်ရွာမှာကငကူတွေကရေမသက်ရှင်လို့ဝမ်းပြန်ဝမ်းရှိုးယောဂါနဲ့အရေပြားယောဂါတွေကိုပါခံစားနေကြရတယ်အခုမုံတိုင်းတိုင်သွားတော့ကျမ်းမာရေးစောင့်ရှောက်မှုကပို့ပြီးလိုအပ်လာတယ်မြို့ထီသွားပြီးတော့စစ်ခန်းပြဖို့ကလည်းအခုလိုမိုးရသည်ကြီးမှာလက်ခီးအဆင်မပြေသလိုငွေကြေးလည်းအခက်အခဲရှိကြတယ်။ဖြစ်နေမယ်ဆိုရင်တော့ရွာမှာစစ်ခန်းလေးတစ်ခုလောက်အထိုင်ချပြီးကျမ်းမာရေးစောင့်ရှောက်မှုတွေလုပ်ပေးစီရှင်တယ်။ဒါအပြင်စိတ်ကောင်စီကလူမှုကိစ္စရေးတွေအတွက်ခီးသွားလာခွဲလမ်းကြောင်းတွေကိုပိုက်လိုက်တယ်လို့သတင်းတွေထွက်ပေါ်လာပြီးနောက်မှာအခုချိန်ထိထောက်ပံ့မှုတစုံတရာမရှိတော့ဘူးလို့ဒေသခံတွေကပြောဆိုပါတယ်။ပုံနှံချွတ်မြို့နဲ့တိုးဖြာရှုံဖက်မှာလည်းမုံတိုင်းတိုင်ပြီးအခုချိန်ထိကျမရေးဆောက်ရှောက်မှုတွေမရသေးသလိုဒေသခံတွေဟာလည်းလမ်းမဆက်သေးမကုန်လို့မြို့ပေါ်တက်ပြီးစေကူတောင်းမှုခံယူဖို့အတွက်အခက်အခဲရှိနေတယ်လို့ဆိုပါရယ်အရင်တော့ကတော့တလားတကြင်လောက်တော့ရောက်ဖြစ်ပါရယ်မုံတိုင်းတိုင်ပြီးနောက်မှာတော့မရောက်သေးဘူးအခုပြသကြနေတာတော့လမ်းမ24 25လောက်မှာကျမရေးဌာနကစေခန့်တရက်လာဖွဲ့မယ်လို့တော့ကြားထားတယ်ကျွန်တော်တို့ဒေသကစေယုံစေခန့်တွားပြဖို့အတွက်ကလန်ပေါက်တဲ့ဒေသမဟုတ်တော့လမ်းမဆက်သေးအရန်ခက်ခဲတယ်။နောက်ပြီးတော့အခုအနေဒါကလည်းအကောင်လုံးအကျက်သေးတွေနဲ့ဆိုတော့ငွေကြေးလည်းမရှိကြဘူးလေ။တချို့လူနာတွေအတွက်ဆိုရင်ရွာမှာအလှခံပြီးတော့ပြင်နေရတယ်။ရခိုင်မှာမုံတိုင်းသက်ဒေသခံတွေကျမ်းမာရေးစောင့်ရှောက်မှုမရရှိတာနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစိုးစိုးအောင်ကိုဖုန်းနဲ့ဆက်သွယ်ခဲ့ရမှာတော့မအားသေးဘူးလို့ပြောဆိုပါရယ်။အလားတူပဲရခိုင်ပြည်နယ်ကောင်စီပြည်ရေးစုခွဲရှိသူဦးလာသိန်းကိုတပီရောဖုန်ဆက်တွေခဲ့ပေမဲ့လည်းဖုန်လက်ခံပြကြတာမရှိခဲ့ပါမုံတိုင်းတဲ့ရခိုင်ပြည်သူတွေအတွက်အိန္ဒိယထိုင်းနဲ့နိုင်ငံတကာကစေဝါပစ္စည်းတွေစွန့်နိုင်ခါတွေနဲ့အမှုခါတွေကိုစိတ်ကောင်စီထံသို့တစ်ဆက်လှူဒန်းထားပေမဲ့လည်းအဲ့ဒီလှူဒန်းထားတဲ့ပစ္စည်းတွေကိုမုံတိုင်းတဲ့ရခိုင်ပြည်သူတွေစီကိုအခုချိန်ထိမရောက်လာကြသေးဘူးလို့ဆိုပါတယ်မိုခါစင်ကလုံးမုံတိုင်းကြောင့်ရခိုင်မှာနေအိမ်နှိုက်သိမ့်ကြိုပျက်စီးခဲ့ပြီးမုံတိုင်းတဲ့ရခိုင်ပြည်သူတွေမှာပြည့်စည်သွားတဲ့နေအိမ်တွေကိုလက်ရှိအချိန်ထိပြန်လည်ထူထောင်နိုင်တာမရှိသေးတဲ့အပြင်နေထိုင်စားတောက်ရေးတွေပါအကျက်တွေတွေနဲ့ရင်ဆိုင်နေရပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးစေဝါတွေဝေယူမသုံးဆွေနိုင်တဲ့အပြင်ဆေးရုံဆေးခန်းကိုတွားရောက်ပြသဖို့အတွက်လည်းငွေကြေးမတတ်နိုင်တာကြောင့်မုံတိုင်းသက်ပြည်သူတွေအဖို့အခက်အခဲပုံစုံနဲ့ရင်ဆိုင်နေကြရပါတယ်။